အားလုံးမင်္ဂလာပါ UK မှာစတေးရဲ့ Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီပေးတဲ့အားလုံးနဲ့မင်္ဂလာပါကျွန်တော်တို့အပြောင်းရွှေ့တဲ့အကြောင်းပြောရင်းနဲ့အခုလောလောဆယ်မှာ တိုင်းစစ်ကစားမှာရှိတယ်ဒါပေမဲ့နံပါတ်10ရိုးပိုဇီရှင်နောက်ချန်တိုင်းစစ်မှုဖြစ်ကစားတဲ့ပိုဇီရှင်မရှိတဲ့အချိန်မှာစပါနီးပြားအန်တိုနီယိုကွန်တီကလက်ရှိမှာရိုမာအသင်းရဲ့ကွင်းလှေကစားမှာနီကိုလိုဇနီယိုလိုဆိုတဲ့အီတလီကစားမကိုလိုချင်တယ်ဒီကစားမကဘယ်သူရောညာသူရောမှာလက်မှတ်အင်ဂျူရီရထားပြီးတော့မှာတကြော့ပြန်ကောင်းလာတယ်ပြန်ကောင်းလာရင်းနဲ့ပဲဂျိုဆေမော်နိုရဲ့အသင်းမှာပြီးခဲ့တဲ
ှိပါဒီစားမောက်ကိုဒါရိုမာသင်ကသတ်မှတ်ထားတဲ့ပြောင်းရွှေ့ခြေက52တန်းဂျူဗန်တက်စ်ကလိုချင်တယ်ဒါသူကိုယ်တိုင်ကလည်းအသင်းတစ်သင်းကိုပြောင်းချင်တဲ့ချိန်မှာ Tottenham Hotspur ရဲ့နီးပြအရင်တုန်းကအင်တာမီလန်နီးပြဟောင်းဖြစ်တဲ့ Antonio Conte ကလိုချင်တယ်သူအင်တာမီလန်မှာရှိစဉ်ကလေးကဇနီယိုလိုကိုသူအချိန်ချင်းစောင့်ကြည့်လေ့လာနေခဲ့တယ်လို့သူပြောခဲ့မှုတယ်ဆိုတော့အီတလီကွင်းလယ်ကစားမကိုသူကအရန်ကိုလိုချင်တယ်ဆိုတော့ Tottenham Hotspur ကသူတို့မှာရှိတဲ့ကစားမအချို့နဲ့အလဲအလဲလုပ်ဖို့ပေါ့ဆိုတော့ Spa အသင်းကအခုလက်ရှိမှာနောက်ခံလို့ Jeffrey Tanganga ကပါဒီကစားမကို AC Milan အသင်းရော Mourinho ရဲ့ Roma ပါလိုက်နေတယ်ဆိုတော့ report တွေရတော့ဒါဒီလက်ရှိမှာဒီ Lee Rubricla ဆိုတဲ့ report တစ်ခုရဲ့အဆိုအရဆိုရင် Tottenham Hotspur ကဒီ Roma ကိုဇနီအိုလိုအတွက် offer ပေးခဲ့တဲ့ကာလမှုကဘာလဲဆိုတော့ကစားမ8 chain လောက်ချင်တယ်အဲ့ဒါကနောက်ခံလူ Jeffrey Tanganga ပါမယ်ကိုယ့်လေကစားမ Tanguy Andumbili ပါပြီးတော့ဒီစားမ2ယောက်အလိုက်ပေးပြီးတော့ဇနီအိုလိုကိုခေါ်ချင်နေဆိုတဲ့အချက်ပဲဆိုတော့ Tottenham ရဲ့ကာလမှုကို Roma ကညင်းတယ် Roma ကငွေသားတည်တန်းပေါင်50တန်းပဲရရင်ရမရလို့ရှိရင်တခြားကာလမှုအတွက်သူတို့ဘက်က Jose Mourinho ကိုယ်တိုင်တောင်းဆိုထားတာတခုတော့ရှိတယ်။အဲ့ဒါကတော့ potential အရလက်ရှိအချိန်မှာ Roma အသင်းကို Zaniolo အတွက်ဒါ Oliver Skip အလိုက်ပေးကာလနဲ့အခြားကာလမှုကိုတော့သူတို့ဘက်ကလက်ခံစဉ်းစားမယ်လို့ဆိုထားတယ်။ဆိုတော့ Tottenham နေတဲ့ဒီစားမောက်ကိုလိုချင်ရင်ဒါ Andon ဒီ Tanguy Andombele နဲ့ Jeffrey Tanganga ကိုမလိုချင်ပဲနဲ့ဒါဒီ Oliver Skip ဒါမှမဟုတ်ရှင် Jeffrey Tanganga နှစ်ယောက်ပေါင်းနဲ့ပြောင်းရွှေ့ကြည့်တချို့ပုံစံမျိုးပေါ့ဆိုတော့ Spa အသင်းကလည်းတကယ်တော့ဒီသားမောက်ကိုအရန်လိုချင်တော့ Antonio Conte ကလည်းအသင်းကိုတောင်းဆိုထားတယ်ဒါပေမဲ့ Spa ဘက်ကဘာပြောလဲဆိုတော့ကစားမအချို့ကိုအရင်ရောင်းရအောင်မယ်လို့ဆိုထားတယ် Harry Wing ကလည်းမထွက်သေးဘူးဒီကြားထဲမှာ Davinson Sanchez လည်းရှိတယ် Joe Rondon ကတော့ဟိုတနေ့ကပဲဒါပြင်သစ်က Rans ကိုသူတို့ပြောင်းသွားပြီးဒီကြားထဲမှာ Right Back က Emerson Royal ကျန်သေးတယ်ဆိုတော့ Position အားဖြင့် Spa ကတော်တော်ကျန်သေးတယ်ဆိုဒီနေရာမှာ Antonio Conte လိုချင်နေတဲ့ကစားသမားတွေက Giovanni Lo Celso တို့ Tanguy Andombele တို့လိုကစားသမားတွေလည်းထွက်ဖို့ရှိသေးတယ်ဒီကြားထဲမှာ Villarreal ရဲ့ Benoit ခံလူဒီ Javis ဆိုတဲ့ဒီ Benoit ခံကစားသမားကို Spurs အသင်းကဒီကစားသမားအလိုက်ပေးပေါ့ဗျာအဲ့ထက်မှာ Villarreal မှာအကားသွားကစားတဲ့ Giovanni Lo Celso အလိုက်ပေးကမ်းလာမယ်ဆိုတဲ့သတင်းတွေရှိလို့လက်ရှိချိန်နေရာ Jeffrey Tanganga ရဲ့ Andombele ရဲ့ကမ်းလှမ်းထားပြီးတော့ Zaniolo ကိုကမ်းလှမ်းနေSpa က sorry လို့ညင်ထားပြီးတော့အခုပြန်တုံ့ပြန်တာကတော့ဒါသူတို့ဘက်က Oliver Skip နဲ့ပြောင်းရွှေ့ကြီးဒါမှမဟုတ်ရှင် Tanganga ကပါထည့်ပြီးတော့မှပြောင်းရွှေ့ကြီးတချို့ပေးပါဒါမှမဟုတ်ရှင်တော့ပေါင်52တန်ပေးပါ Juventus ကလည်းလိုချင်တဲ့အတွက်ကြောင့်စောက်ပြီးစောက်မြော်နေစေဖြစ်တယ်ဒါလက်ရှိချင်းတွေက Tottenham Hotspur ကဒီ Nibia Antonio Conte လိုချင်နေတဲ့ကစားမအပေါ်ဒါ Roma အသင်းရဲ့ Mourinho ကတုံ့ပြန်ထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်